ဒီနေ့သာသနာတော်နှစ်2569ခုနှစ်ကောဇာနှစ်1386ခုနှစ်ဥတုလဇန်6ရက်2024ခုနှစ်4လပိုင်း18ရက်ပုရဟနေ့ဒီနေ့နှစ်ဆန်း1ရက်ပေါ့နော်1386ခုနှစ်ရဲ့ပထမဥဆုံးနေ့ပေါ့နော်ပါဠိတိုင်းဒေသကြီးပြင်ဥလွယ်မြို့နယ်ပြင်စာရွှေချောင်းတစ္ဆာရွှေစီကျောင်းတိုက်တွင်မှ6ကြိမ်မြောက်ဆင်းရဲကျင်းပါရတဲ့ခုနှစ်ရက်တရားစခန်းပွဲဒီနေ့9ရက်မြောက်နေ့နနခင်းခါကာလတရားဒေသနာများကို나ယူကြီးညိုရာရင်းဖြင့်မိမိတို့ရဲ့စိတ်ကိုယုံကြည်မှုတတ္တတရားဖြင့်အားဖြစ်စေကြမည်သိမြင်နားလည်မှုပညာတရားဖြင့်ငြိမ်းအေးစေကြမည်ဘုန်းတို့ဒီနေ့ယောဂီများကိုတဏှိတာစွမ်းအာဟာရများလှူဒန်းထားကြတဲ့တက္ကကြီးဥသိမ်းလှတက္ကမကြီးဒေါ်ကြီးမိဘနှစ်ပါးကိုအမှုထားပြီးတော့ကိုအောင်ဇော်လင်းမတ်ထွေးထွေးတမီမတ်ယွန်းနေရီလင်းမိသားစုမန္တလေးမြို့အဲ့တော့ဘုန်းတော်ဒီနေ့ဇွန်နုမောရနာတရားအနေနဲ့ရောယောဂီများနှလုံးသွင်းပွဲစင်ကြင်ပွဲတရားအနေနဲ့ရောအထူးသဖြင့်တော့ယောဂီတွေစင်သားပွဲစင်ကြင်ပွဲနှလုံးသွင်းပွဲကိုပဲဘုန်းတော်ဦးစားပေးပြီးတော့ပြောပြတယ်ပေါ့နော်အဲ့တော့ဒီနေ့လည်းပဲဘလို့အကြောင်းအရာမျိုးကိုပြောဖို့ဘုန်းတော်စီစဉ်ထားတော့ဆိုတော့ဝရိယဆိုတဲ့စူးစမ်းအထောက်မှုနဲ့ပတ်သက်တဲ့တရားစကားကိုပြောဖို့စီစဉ်ထားပါတယ်ဝရိယတဲ့ဗောဓိပက္ခိယတရား38ပါးထဲမှာသမ္ပပဒံတရား4ပါးဆိုပြီးတော့ဝရိယရဲ့အဓိပ္ပာယ်ကိုကြည်ကြဲပြန့်ပြန့်နားလည်ဖို့အတွက်လေ့လာသင့်တဲ့တရားအုပ်စုတစ်စုရှိတယ်သမ္ပပဒံကောင်းမွန်စွာအားထုတ်ခြင်းမဖြစ်သေးတဲ့အကုသိုလ်တရားတွေမဖြစ်အောင်ကြိုးစားတာဖြစ်ပြီးသားအကုသိုလ်တရားတွေကိုပယ်နိုင်အောင်ကြိုးစားတာမဖြစ်သေးတဲ့ကုသိုလ်တရားတွေကိုဖြစ်အောင်ကြိုးစားတာဖြစ်ပြီးသားကုသိုလ်တရားတွေကိုတိုးတက်များပြားလာအောင်ကြိုးစားတာလို့ဝရိယကိုအဲ့လိုကြိုးစားအထုတ်တဲ့ရှုတော်ကနေကြည့်ပြီးတော့၄မျိုးခွဲခြားတာအဲ့ဒါဘုံကဒီဝရိယရဲ့အကြောင်းကိုပြောမယ်ဆိုတော့စဉ်းစားရင်းနဲ့စိတ်ဝင်စားတဲ့အကောင်းတဲ့အချက်ကလေးတစ်ချက်တွေ့ရတယ်အဲ့ဒါဘာလဲဆိုတော့ဘုံတို့ဗောဓိပက္ခိယတရား38ပါးဆိုတာသာသနာတော်မြတ်ကြီးရဲ့ယတနာတွေလို့မြတ်စွာဘုရားကတင်စားပြီးတော့ဟောထားအဲ့ဒီဗောဓိပက္ခိယတရား38ပါးကိုတူရာစုပြီးတော့အုပ်စုဖွဲ့ပြီးတော့မှတ်မယ်ဆိုရင်အုပ်စု9စုရှိတယ်ပါဠိရေးလေ့လာလိုက်စားမှုများတဲ့လူတွေလေးနေတဲ့တရားဒေသနာကိုစိတ်ဝင်စားကြတဲ့ပုဂ္ဂိုလ်တွေဆိုရင်အဲ့ဒီဗောဓိပက္ခိယအုပ်စုကြီး9စုကိုမှတ်မိကြမယ်ထင်တယ်နားလည်ကြမယ်ထင်တယ်နော်တတိပဌံတရား4ပါးကတအုပ်စုသမ္ပပဒံတရား4ပါးကတအုပ်စုတတိပဌံဆိုတာခုယောဂီတို့အားထုတ်နေတဲ့ဘာဝနာတရားကာယ ानु ပတနာတတိပဌံဝိရဏ ानु ပသနာတတိပဋ္ဌာစိတ်တ ानु ပသနာတတိပဋ္ဌာဓမ္မ ानु ပသနာတတိပဋ္ဌာသမ္ပပဒအုပ်စုဟာတအုပ်စုသောတော့ပြောပြီးပြီ၄မျိုးအဋ္ဌိပတ်၄ပါးကတအုပ်စုဟုတ်လားပြီးစီခြင်းရဲ့အခြေခံအကြောင်းတရားစန္ဒိဋ္ဌိပတ်ဆိုတဲ့သန္ဓာရဲ့ဝိရိယဋ္ဌိပတ်ဆိုတဲ့ဝိရိယရဲ့စိတ်ဋ္ဌိပတ်ဆိုတဲ့စိတ်ဝင်စားမှုရဲ့ဝိမာန်ဋ္ဌိပတ်လို့ဆိုတဲ့ပညာရဲ့အိဓိပတ်တရားကြီး၄ပါးတအုပ်စုပြီးတော့အိန္ဒြေ၅ပါးကတအုပ်စုအစိုးရခြင်းတရားများတတ္တဝရိယတတိတမာတိပညာနောက်ဗလဆိုတဲ့ဘူ၅ပါးကတအုပ်စုစန့်ကျင်မဲ့ရန်သူတွေကိုတိုက်ခိုက်ချေမှုန်းနိုင်စွမ်းရှိတဲ့တရားများလို့အဓိပ္ပာယ်ရအဲ့ဒီဘူဆိုတဲ့တရား၅ပါးကလည်းအိန္ဒြေ၅ပါးနဲ့တရားကိုခြင်းကအတူတူပဲတတ္တာရဲ့ဝရိယရဲ့တတိရဲ့တမာရရဲ့ပညာရဲ့နောက်ဘုဇဉ်ခုနှစ်ပါးကတအုပ်စုမဂ်ဂင်၈ပါးကတအုပ်စုအုပ်စုဘယ်နှစုတော့
อะไรกูเขาเนี่ยมาชินชินเล่นเล่นมาตาทับีดาพี่ยามเนาะอะไรวันนี้เนี่ยปฏิบัติเราพ่อมึงอ่ะวันนี้อะไรอย่างเงี้ยเย็บป่าบุดีคนเนี่ยอุศุมาวันนี้อะไรอย่างเงี้ยเช้าอุศุเรามาป่านี่เราเสกวันนั้นเดียกันแต่ที่ผ่านเดียลีบาอุศุแต่อุศุก็รวยลูกเจเนเช้าอุศุเรามาวันนี้ฮะอุศุเรามาป่านี่แล้วตั้งแต่ผ่านเดียลีบาสุดแล้วตู้จีบ นะอีริบาเทเลตูบาเรอินเดรีเรเลตูบาเรปูเรเลตูบาเรบูเซเนเลตูบาเรเมกเนเลตูบาเรตูนาวดูดียาไลเดตยากับเพียญาเดียเอาละแล้วปีรักว่ากูต้องได้คนบ้านเสียอมชีเดียลาลูกว่ากูเมกุนทบีรอยีจีสายเทชายีจีปีรอหกบาลาวริยาเดียกับชาวอุสุเรดองบ้านนี้ตุบลาอีบาเลสุดาเทนชาเรบ เลดี้สโลเปียจีอะไรที่วันนี้กูไอที่บ้าจีมิวโลอะไรตัวเนี่ยนะไอที่บ้าสุดาบ้าโลปีจีเนี่ยจะวันนี้เนี่ยเปลี่ยนยาบ้าอเมียโจมเองรู้สิ่งไม่บีบุสุดาไม่สิ่งที่จะมาบีกูบีเมก็มีแต่อารมณ์เดียบีจีตัวเนี่ยแต่วันนี้เนี่ยเนี่ยเป็นเรื่องมาไม่บีบุมาอเมียมุบีจีเดียสุดาอเมียน่ากูจีเวล่ะเนาะเปลี่ยนยี่เดียบปุ๊กว่าเป็นเรื่องมาอเมียมุบไม่ยาแต่ยังวันนี้สิ่งมาบีจีไหนนะอเมียไหน แต่ยังวันนี้สิมาปีจีไหนนะเอาเมียไหนละแต่ยังวันนี้เดียเนี่ยปฏิบัติเราอย่าสวาพยาลูเลหอดาเราก็เดือนเบียดอดีตว่าวันนี้เรามีสักขีมาดออาราธาวันนี้หอดาอีดาบุรานุตาเดนีก็เดือนเบียดอดีตว่าปีจีเจงกูเจ้าไม่พยาเขาเนี่ยจุยเลดีสีเดอด้วยเจ้าเปลือมีอะไรปีจีงกูพารุมีอะไร เปลือมีอะไรถ้าเจ้าเสียเปลือมีอะไรเจ้าเสียก็กูเรียกเป่าพวานี่นะแต่ปีจีเนี่ยเปลือยเวรีอาดามิสักขีมาโตจูซาอัตุเดลลงน่ะเวรีอาเดียกูเจอเปลือยกินยาลูกมันกันกันน่าเลยอ่ะแต่ลูกน่าเลยปีรอาราธาเวรีอาหอดาลงน่ะเวรีอาเนี่ยปีจงจูซาอย่างเมื่อเอ็ดาบูรานุตาดนี่อะไรพี่อาสูจูโรย์สูมาเวรีเวรีอาเสียงลูกอ่ะ แต่วันนี้สุดาจูซาระบ่าเป็นลูกจูซาระรู้สุดท้ายยิ่งมีลีป้าด้วยเนาะไม่พี่ดีเลยอากุดูเดียร์เลยไม่พี่เอาจูซาระสองสี่เจ้าพี่ตาสี่เจ้าพี่จูซาระพี่บิดาอากุดูเดียร์เลยจูเบกุ้งไม่ยากไม่ยังพูนยังยากเอาลูกเลยด่าไม่ยังพูนยังยากลูกเสียงพี่บิดาอากุดูเดียร์เลยก็ตัวใบเนี่ยตัวที่ชัวร์เลยแบบพี่ด่ารู้ฮอดีกันพี่ด่ารู้จูเบกุ้งมันด่ารู้ เอ็ดลูมมี่เดียจีเวจเนี่ยพี่บิดาอากุดูเดียร์เลยกูพี่สีไหนอ๋อจูซาระแบบพี่ดีเลยกูดูเดียร์เลยพี่ยังจูซาระพี่บิดากูดูเดียร์เลยกูตุ๊ดเดียวตัวพี่สองตัวจูซาระจูซาระทุกเชงอ่ะนัดดูยาสูบีร์อ่ะนัดจีเมสูรุสิ่งเลี้ยมิวตุยอะไรปะถ้าบีร์สูเมสูยังกูดูเนี่ยปัตตาบีร์เนี่ยมิวอากุดูเนี่ยปัตตาบีร์เนี่ยมิวอากุดูแบบพี่ยังกูดูพี่ยังเดี๋ยวนี้พี่มาเขาเนี่ยสีแบบพี่ยังเขาเนี่ยสีพี่ยังจูซาระกู วุ่นยาลูกพี่อ่ะคืออะไรที่วุ่นยาเนี่ยปฏิบัติเราพี่มาเนาะแต่วุ่นยาเนี่ยปฏิบัติเราไม่สบายก็เป็นเพราะมันไม่ชอบเลยส่วนลงลาวุ่นยาเนี่ยเลวยาชอบบีเลยสุดาไม่เชื่อกูแล้วกูพิจารณากูไม่พิจารณากูไม่ยอมพิจารณากูอยากเชื่อเนี่ยกูไม่ยอมพิจารณาลงลาวุ่นยากูเป็นเพราะมันไม่ชอบยากูเลวยาไม่ชอบบีเราแต่ที่เดิมมาลุงเอลี่เลยไปเราพ่อมึงอ่ะ วันนี้เนี่ยปฏิบัติเราไม่สวาพยาโหดอะไรเจ้าอย่างนี้ก็เสียวเสียยิ่งพูดเนี่ยสาธกันนี่บัดดอเรมาลาเรซาดอเรนับปุ๊กดีเนี่ยโอเมลพมวัสนาทานแล้วปัตมาพิจารณาจักรเว้นรูปธาตุจัดนักอีกันนี่บัดปารีดอเรมามาดันเดินทางเอริซาดอกุมยาสวาพยาพระเจ้าโหดอารมณ์สุรจีฮันดาวายาสวาพยาดีกับมาทันเดียอยู่ปีร เราเสียเงียบๆโตเยอะกว่าเชิงกับบีโร่แต่แค่กูเราอยู่ๆเฉยๆที่เดียวอยู่จุดาเมื่อสุดเลยมุมยันเดสี่กูเนี่ยเนาะลูดูเลี้ยงกูส่งขวาบีโร่แต่แค่กูไปโตเยอะเชิงกับบีโร่จุดาเราวันนั้นต้องลากระเบิดลงจุดาจุดาไปไม่รู้เตะบีโร่ตุ้งสีเทมาอยากเห็นเนื้อลูกมาขันใจอ่ะตุ้งเต็มหัวเตะบีโร่ไม่ชิวไม่ชิวเราดูว่าเป็นลูกเสียงดังสุดละงั้นเราดีกว่าที่อยากดูยานเนี่ยปุ๊กกูหัวหามดูว่าอู้
Adi dom yaswa bia tama wuwe twa biro, yaswa bia hore tia li wuna, no nying nying chen nyan li e si si li, ni lai da be kau ma li, di lo yi yu chun yong lo lo le be ngaro yam tema wu, tu ba lo da dong su lo, wari ya wu, sho da, sho be lai da bo ngaro yam e te ba ham du wu, go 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 sho da da bo no, te ke tanga yam e te ma ba wu lo tu gu reng te ke ti da la, ma ti wu. No bin yi jin a le be eri sin ji wu phit si me lo tin ma le hou la a da ne tu chang do bian la le kha ma yahan ni ga ba chang tu bian la da le so da ko ti ja le no tu long la wari ya ko shyo a shung pe bi do bian la da a shung tama hou la a shung tama na a shung pe bi do bian la da a lo bian la da ti de kha ma myat swa bhaya ko shao do myat swa bhaya eri yahan ko shi do ma kho bi do chit da long la wari ya ko shyo bi do bian la le so da hou da la Mama pia tu menyenda. Elu miu tu wengkane cima miya suwa pia ka. Pa pio lo miya suwa pia pio le zengka liya. Sena liya jang kong ne. Ngaya tala naro miya ma. Name kong ni di di yu ni jare jahan ni jare ma. Pena jang tinga name su gu juwa ra ro ne. Ngaya di pita tawa kari. Name kong ni di di yu ni jare. Xiong ye tu. Pientane lung la wuri ya si tu. Pienya si tu, dikhan tu, temye tu, dari apa itu? Namanya kaum ni. Memang beda namanya atau temu apa, na? Aku bermu jodoh namanya kaum ni ya. Kau aku melu, meyau. Berjuang membeda itu. Bawang jenya membeda. Tapi bawang jenya le, cakap membeda itu, meyau. Tu ma, eri aji tu si ma bawang jenya le, membeda. Adi lu amian namanya si do ni le, tu berdua dikhan tu lu, namanya be ma tu, tu berlu be ma tu. Ha doa uwe, nak kau la, di lu doa mana? Nameria, nameria, miu miu si. Ada ku malay nama miu miu si deh sudah. Di ta, ku kaya mah kau ni lah. Cuma nama ya ku kurang jalan mau. Kaya mah ku balun ni lah tu, kau ni lah. Tapi mau ada sali pera. Oh, di hari ada doa, jauh dia kau ni, senar dia kau ni, mana? Kau biasa apa jauh dia? Ngatal nama. Nama kau di di junia deh, jangan di jare mah. Pernah jauh tengah. Bien yi du, le shio la du, xiong na ma su de nama gu, jiwa la du. Eri nama yi miya miya jie ma ne mo. Biobong liya no, lo ma gu be, taba wa jia ne. Eri lo miya suwa piya, ming si bi lo. Den te che no ma, lo bien ta ne, lo la wuriya ne, lo lo ke wu la si de, eri ari me ni la. Aku da bien ni la, miya te che no ma, bien ne lu diya ma ho. Miya suwa piya, lo ngu an wang guan jia pshi ho, a bi nai ne lo suya me. Biyan di hatu ya mana, adi yang liya. Hau lah. Ada tu cina orang jual atau kerja ni thali di sini lah. No bawa ye ni thali ni punggu ye thali tu bawa mama mami. Adi mami jual biasa ke ulitan ni cima ya, no di tau mana tu yang ada window berthaja sudah. Oh eh. Ada tu kuda bawa orang apa pun ye biasa lau ni ya. Lekung deh bawa mian jual aku uzi uzam yo biro. Kung deh sahre, kung deh mui deh yang pide. Ada tu juga. Tekan ayah di balik sebiro, amya sun cici mama jauh, kongtu aja dari si. Elu kongtu itu ada kama, tu ke, tungsan, barung solo di, tua. Tekan ayah le mau misu lu si, nyau le mau ayah le, ni jalo pulung aji lo, no hari ya, mudah naik mo. Ani solo si, no, jadi misi le lewa ni dia kuaku jadi pandi no hari yo luri yo jadi mabe ni ya le, nyau le mau ayah le. Do nyah doa apa nyah re kama, luriya ayi biado, lani ka, luhe de de, dah jauh mulu, no, ni ma ayi biado, nyah ma, siane lampia re, luriya ku tuwa ngaya re, ada luriya ku amiran lampia, eri luar nyah suy tuwa ma ayam, eri luar tuwa doa jare ka, eri luar nyah bang nyah suwa ayi biade dua jam, paham si lah doa musuro, di ni de nyah di masa kan cabi, nau ni jau yen tuwa kandaya ku coro me. No, ada dulu jiri sari ale paman tadi biro mesiru. Nau ye jauh lu sih, sari dah siri ni aku jauh bibo. No, adi ni dah mewah jauh bibo. Nya bang mian sura di luar ayi biarlah sura. Adi nya nau song nya mau ni cima, ayi biar doa ya tuwa. Jadi kong dari ale tu si cah biro di dah doa apa. Ada nuari ya, lehnyu melu map awe ni doa ni ya sura. Nuari ya lalam yang kau doa. No, kan sura no, nuari ya lalam yang kau doa. Ada ni mana leno cilai dia kahjaro, mana ya terus je terus cakar ni apa yang ni? Kau mana ni esa?
Kandaya Chopsha Phu Chiani Saadiya Saabe Chiana Nwariya Tuala Ida Lohe Tuala Dire Ma Shire Saaji Daga Malau Do Haula Ado Ha Tupilu Lo Maro Da Nene No No Pshatana Ma Ho Kung Lung Saaji Da Pshatla Biro Tira Me Ani Thago Yau De Bo Ado Yau De Dwe Jau Paya Longa Kai Minu Bahama Sibyam De Jane Swelung La Uriya Suda Tima Shoa Shame Pui Me Chuzame Ato Me Yonga Me Rane Paya Longa Ako Long Yirun Yirun Du Me Lo Sikura Ma Yiyao Lo Me Dile Lama Nga Yiyao Lo Me Yisha Me Da Suye Dile Lama Pshatwale Luri Lewe Nauri Chima Ago Ya Pshime Rane Tua Yisha Mie Kili Pao Nire Nia Dukhu Tu Dwe Re ด้วยเด็กขาดจะโดนกันกูลงหัวเสียงมันเราตุบโยบีเราตีเนียหัวดูสุดเราไข่แล้วดูจ้าดูจ้าเย็นเนี่ยดองเช้าเสร็จเราที่ยาวตัวเลยเสียไม่ด้วยเสียไม่ด้วยอะไรเปลี่ยนภาพเสียดองสุดเราเช้าพิชายีขันเนี่ยเด็กอ๋อเช้าพิชายีขันเนี่ยกูลงเลี้ยงตัวจ้าเลยตีไปสิเราไม่ได้ไหนเนาะรู้ว่ามันดูเราเราตีกันนี่หมอบบังบีเราเป็นบังบีเราตีอะไรเนี่ยดูตีอะไรมาเนี่ยสาลูเชียนเนาะ อีแต่ตาตีหาของนี่เดี๋ยวสุดอากงน้องอ่ะเลี้ยงชัวร์เลยไปไปไปแล้วพยายามลองอ่ะเส้นอะไรอ๋อตัวเลี้ยงอุจิอุมาพี่บีบ้ามาอาสวะไม่ใช่หรอกแล้วเนี่ยดีกงเดี๋ยวเรียนมาตัวเช้าจีเรียกเขามาลู่เรียนเดียวอาสวะเนี่ยพี่ชัวร์เนี่ยปงบันตันจีอะไรไปเด็กเอ๋กูสวยลงละสีเม่ปงตัวเมียเลยแล้วเนี่ยอะไรลู่เรียนอดีตชาพยายามลองอ่ะตะขาเนี่ยตัวน่าชาเนี่ยปงแม่ลงละโชว์อะไรดีดูเรื่องกงน้องเต็มอ่ะ เจ้าพี่เอาเอากูเกี่ยวจะเอาแม่ทู่สูบีรอตั้งดูเนี่ยทู่ใครเนี่ยไอ้ที่เกลียวเลยเว้ยทู่เจนสิบป้าอ๋ออาเปียร์มาพี่เอาละเจ้าเนี่ยดูเรื่องของเราเลยชอบตัวยาบีเอาละไอ้ที่เจ้าพี่เอาอยู่แต่ได้ยินทู่อะไรที่เกลียวเอาละไอ้ที่ทู่ว่ามีอะไรขาดจะรู้ไอ้ที่เจ้าพี่เอาข้าเนี่ยจู่จ้าตัวเองเลยเอามาเยี่ยสิเลยไอ้ที่จะเอาทองพี่รอปันเนี่ยกงลงมือเตี้ยจ้า ไอ้ที่เจ้าพี่เอาทุเรศเลยฮะไปสู่เลยสุดที่คุณอาจารย์ว่าลงลาวุริยาโชว์อะไรยังรีบไปเลยถ้าจะจุดดูเลยบอกว่าเจ้าพี่เอาจีขันนี่ตัวมิวบ้ามาเสียเสียตัวลูกไม่อยากรู้ว่าวูโรที่อยากรู้เด็กแค่แค่มิวเลยรู้ได้ไหมจังหวะบูเลยแล้วเราเลี้ยงชอบวิโรพยานลาเมชันเราจริงก็ตีมาไปเนาะไอ้ที่เจ้าพี่เอาจูจ้าตัวว่าลูกพูดรู้ทุบลูกไหมบอกเอาละแต่ตอนนี้มีสวาบิฮะก็ นอกจากนี้เนี่ยว่าเจ้าพี่ชายอยู่จู่จ้าเอาแม่ทุกเก็บไปเลยบาบุลอคุจามาลงลาวุริยาชอบไปแล้วเปลี่ยนลายอะไรรู้เสียเงี้ยเอ็มหูยาบุสุดาลุลุ่นเนี่ยยาดามาหูเด็กเดิมอ่ะพี่ว่าไม่สวยเอ็ดอาจารย์จีจีมาตรงพี่เด็ดด้วยจังนอกจากพี่ชายทุกอะไรเด็ดดังปูบีรับพูนุเข้มเข้มเองบ่เอาละเย็นเนี่ยเสียเงี้ยเอ็มหูเนี่ยเบียดดังบุษีเลยเบียดพูดแต่เลยเสียเงี้ยเอ็มหูดังบุษีอ่ะบ่ เสียเงี้ยมัวยาจีนยืดดูแลเด็กปูบีรอแค่เลี้ยงเมื่อสุดาพูดมาพัลลุทาบุลโรน้าเลยทาบุลโรเมย์ปอตามยาสวาพยาพิชลาโรมายาสวาพยาที่เจ้าอยากหัวบีรอแล้วกาธาเทพุยาสวาพยาหัวเลยนั่นอีกาธาพับโยธาลงสุดอากิลาดูโนเวนุเบติคันนันดาอุดิเงินเด็ดตาปะปะอาเวนโดเอวมุนีวุริยาเปลุปะปะโนอากิลาดูเวนีฮาริยาตันเดย์กาธาลีเอเดเวอลองเก่าเน อากิลาตุโนมาพิจิจารณาคงเดือดดีวันนู้นไปที่เดลามาขณะนั้นตู้จ้ากงดีพี่วิอุดิเงินเด็ดตาตาตาอุดิเงินเด็ดอะไรมีเบี้ยมาเป็นป้าบันเชี่ยกูเอาเวนดงยาจ้ากงมีมาพิมพ์มีลงลาวุริยาเนี่ยน้องที่เดลานี่มาตู้จ้าเรื่อยๆตู้หาปากูยาเลยเชี่ยกูยาเอเด้เอรีอุบมาลูเอเด้เอวมุนีวุริยาเปลุบบ้าบันน้องเอวอีดูวุริยาเปลุบบ้าบันน้อง ลงนาวุริยาอาสวะเนี่ยพี่เจ้าเนี่ยมุนียันดีอากิลาดูมาพิจิตรพี่อยู่ฮาริยาดานั่งลงนาอีวาเสียตันเดย์เนี่ยเอ็มมูโกเวนเดียยาอีนั่นเสียเนี่ยเอ็มมูสุดาโลเสียมิวมิวชีวาเลยเอาละมีอะไรต้องเสียกูพิวามาเชนอ่ะยานาพิเศษมาเสียเนี่ยเอ็มมูอ่ะพิวาโจยานะเสียกูมีเนี่ยเอ็มปูลาอ่ะลูกชายอ่ะนี่เสียเมียยาดีนั่นน้องเสียเมียยาดีอยู่ปลุกคนรู้ กิริตาเดียร์หรอกเขาล่ะไอ้ที่กิริตาเดียร์อยู่ก็ลงเพื่อจะตุ้ดเดมเปียนอะไรมาสิ่งนี้มีอยู่ที่ตรงมาโน้ตเจนยันท่านนั้นสิ่งกูพูดแล้วลูกชายน้องเชื่อไม่ยาดี
Nhìn ông ý ông lâu này mẹ xuyên cô bé ở đằng đây đi xin lâu hà tất đại nhà nhìn ý hà ra để lùng số này mua là số này đi hầu là xây nhà nhìn ý mua số nào đó xem miêu miêu gì nào đó ta cho mà biết gì ra để công này đi hà tên là mà để kia cô vợ đi à nè tu ra để tôi chẳng gì cô nhà để lùm miêu lâu nào vợ đi à áo xuân này bây giờ này bao cô tu đi à hòa lại về nó xây nhà lâu nhà nhìn ý mua cô nhà bộ rồi tu hà biết miếng thằng nào bảo làm đâu chú ra lấy mẹ áo thua lấy mẹ chú ra áo thua mua này kiếm bì rồi phụ nữ miếng miếng mua nhìn ý mua số đó về đi nè mà mấy anh này u nó số đó phụ nữ cho cái này sẽ gali mà mấy nè nó bồ đề bạch kia ôn sư khôn là ôn sư đấy mà cháu ôn sư đi đi bây giờ ba này đấy vợ đi à ba này đấy vợ đi à mà ba nhỉ à lâu mới phải phụ số đấy ôn sư số đó miếng miếng mà thà không là vợ đi à chú đây này bì số đó này à lâu mới phải đâu không là thà cho phụ nữ nó mấy cái gì ba của yên cái gì nè mà bê bì nó khó để đi tận đây mà nó ô bê ô vợ đi à thì nó khó là đi xí đấy bê mới xí mà phải mà đâu xí to luôn mấy à rồi đi ra bao biểu là không là ở đây mà nhớ so với đi cháu nhà đi rất đồ liu khó để khám mà so đó à vợ đi à của show là để nhà đi à đi à đâu nhà để ở đây à biết đi luôn đi luôn mà đang tiền thà ta cái rất đồ đẹp vô bờ nó nấu thà rất đồ đẹp vô cả rồi tôi à giờ lần thứ mấy giờ đi cả bố đâu mà chỗ gì à không nó đi rất đôi anh em rồi tôi đâu miam miam cha bố mẹ thế mà này biến sa u ra rất nó biến sa u ra biến sa a u ra a u ra rồi là lần nè biến sa rồi là ngà miu lần nè ngà miu nè thiên sa để mẹ nào đó vậy cháu nhớ so với nhau hồi cái đó bây giờ đi rất đôi họ là đâu rồi đó thì lúc bé vừa đi ăn xong bị rồi piang là thế, giờ đi ra ba của bé chăm bị rồi khó lắm. Làm như sao piang là rồi, nếu như zone này tôi để bé tao vào cái này, tôi đã đầu tiên sẽ xin cái khả năng mà nó xem gì ông, làm như sao piang rồi, nó nhóm piang này nè, lúc nào vừa đi ăn xong là thế, giờ lúc nào vừa đi ăn ăn thế ông cho này nè, nó nhóm gì nhá, nông nỉ đấy, bao gồm nhóm gì nhá, thêm gì ông cho mình, đi ra bao đi đi, hiểu không? Thì mà lại về lúc nào vừa đi ăn xong là thế, giờ đi ba của chăm bị rồi, thì bên sau vừa ra giờ cũng khó lắm. Là được khu đó bỏ trong ngà phong nô yếp phía lòng ngà nó đánh bị ổ chung mê lâu đề nó nàn đò bây giờ mì bây giờ mì đá dụ đuôi mà tỏa bì rồi lưu chết đề mê nà lì bò ế đi mà mùi phong là đề khá mà nó bà đô hì đề vô bìa bì rồi đi mê nà lì à xì bà phía mà rô xì bìa đề tự đô chì giả là bò chì đề khá chứ ế đi bà đô hì gà bìa đề đi mê nà hà nó chì là đề chì mà lần nè ngà bà nè thiên xà lì mê lù lô gà gì mà lần này ngã vào này thiên sa lấy mẹ, ở đó lo hoa biểu sĩ để được chẳng thì mẹ nào lấy biến sa u ra mẹ nào luôn nằm bên biển à đấy, ở đó chơi nhau là đấy khá chứ đâu, phát cái mấy rồi gì à, nó từ biển nhà tiền mà biển này luôn rồi mà hầu, đặc biệt mẹ quý là này giờ thì tao tao biết rồi biển nhà tiền bộ từ đó xin lô chén à, nó đi cái này biển nhà tiền dùng mua bộ biết rồi chú ra ở thâu luôn mua thật đàn gì đấy, nó bảo hay cho bộ biết rồi nào lấy gì đấy. Ta cho mua lô time gì mà biến nhà tiền bên này này lô mà xí lô mà hậu béo bố lại đồng số đó đắc đồ biểu bố lại đấy nè hồi gì đắc đồ biểu bố lại đó mẹ nào ở đâu có đây khá chứ đó nên bao nhiêu số biến nhà tiền nhà ở lô biến nhà tiền này thế mà nó giàu gia lịch phía đây rồi nó đại ý khai biến nhà gia đình của nó tu tiền gia nhà này ở lô tiền gia đấy chỉ mà tu à thì lần này ngã miu này bắt được biểu ở lô lấy mà chuyển chuyển số tại khai này nè tại bao này nè ta cho tu à lô mà thiên sa này bộ ở đó nên biến nhà số này khám à nó bảo là nên đi biến biến mẹ phải vậy dạy ra của chú mẹ số bây giờ tu biến mẹ số bây giờ biến cái gì ở lúc biến là đấy chứ mà nó phía là anh đi biến mẹ số bên này giờ tuyển giáo mẹ là anh con này anh này vui vui bây giờ tuổi mẹ số nó giờ bao nhiêu số cha mẹ ở lúc số anh à mẹ ai mà sau này mu anh phía là anh về tuổi mẹ số đó tu phía là anh tuổi ở lúc tuổi đấy chứ mà tuổi tuổi được khu của phía phụ này thà được khu chống là này ở lúc chúng là đấy chỉ mà đi đâu vậy qua mà qua mà xí để lùi ra mình là đi đâu cũng mà phải chen này anh này lồng chi để tên đi vào thế phải lùi khu vực của bên này mà mấy cháu này mu lúc anh này đi xí là đâu họ đi đâu vậy lấy gạo mà nó lồng xí cái để mua bao này này bê lùi được gạo xí để ở đi bê lùi ở tên bê lùi mà chỗ này mà họ ở đó phải làm mà xin là này đấy nó ngã đi ăn đồ chỗ này mà là tôi cố đủ lấy sinh nhật tông đất đấy và tôi vậy xóa nó cho loa này mà là già này ngài cho loa này ông cho loa mới xíu đó tôi cố đủ giống gì mua gì nè rồi tiêu yêu thế đi lên hàng ngà ba để xong bị đó tôi toa này đi đâu cũng biết đâu cũng biết đấy chứ mà
တကယ်ကျွမ်းသားတွေပြောတဲ့အတိုင်းပဲအဲ့ဒီတော့ရဲ့အလဲကောင်လည်းရောက်ပြီလဲဆိုရဘလူးနဲ့ပတ်ပင်းမှာတွေ့တယ်တဲ့ဘလူးကသူ့ကိုယ်သူ့ကိုထမ်းမင်လောက်အရက်ရှိအောင်ဖန်ဆင်းထားတယ်တဲ့နော်မျက်စိကြီးတွေလည်းပြူးပြူးကြီးတွေဟုတ်လားဝမ်းပိုက်ကကြားကြားအမွှေးမင်းတွေကအကုန်လုံးထူထပ်နေအောင်ပေါက်ထားပေါက်နေတယ်အမွှေးတွေကစိတ်ကတ်တဲ့သဘောရှိအေးတဲ့အဲ့ဒါနဲ့ဘလူးကရှေ့အနေပြီးတော့တဲ့ဟာငါရဲ့အစာဖြစ်ပြီးရှေ့ဆက်သွားလို့မရတော့ဘူးစားမယ်ပေါ့အဲ့လိုပြောတဲ့အခါမှာဘုရားလောင်းကငါဟောဒီတောအုပ်ထဲမှာသင်ရှိတယ်ဆိုတာကိုငါတိတိကြီးနဲ့လာတာတဲ့မကြောက်လို့ကိုလာတာငါရဲ့အားအစွမ်းကိုငါယုံကြည်လို့ကိုလာတာဒါကြောင့်မလို့သင်ငါ့ကိုလွယ်လွယ်နဲ့ရလိမ့်မယ်လို့တော့မအောင်မေ့နဲ့နော်ငါ့ကိုလွယ်လွယ်နဲ့ရလိမ့်မယ်လို့မအောင်မေ့နဲ့ငါမှာဟောဒီမှာလက်နက်၅မျိုးလဲပါတယ်သင်တတိထားပြီးတော့သာကာကွယ်ပေတော့ဆိုပြီးတော့အစိတ်တုတ်ထားတယ်မြားအချောင်း90ပါတယ်အဲ့ဒါမြားကြည်တော့တဲ့သူထဲ့တာအဲ့ဒါလေးကိုဖြုတ်ပြီးတော့တခါတဲ့တချောင်းပြီးတချောင်းပြစ်တယ်တဲ့ပြစ်တဲ့မြားမြားမထီရဘူးတော့အမွှေးကိုပဲကန့်နေတယ်အဲမြား90ကုန်သွားမြား90ကုန်သွားတဲ့အခါကျတော့သူဘာလုပ်တုံးဆိုတော့လျှော့မလားမလျှော့ဘူးနော်အဲ့ဒီပြစ်တဲ့လေးနဲ့ရိုက်တယ်တဲ့အဲ့ဒီဘလူးကိုရိုက်တော့အဲ့ဒီလေးကြီးကလည်းကတ်သွားတာပေါ့အဲ့တော့ဘာလို့တုံးဆိုတော့မြားထဲ့ထားတဲ့မြားကြည်တောက်နဲ့ရိုက်တယ်တဲ့မြားကြည်တောက်ကလည်းကတ်သွားရောဟုတ်လားအဲ့ဒါနဲ့ခါးကြားမှာထိုးထားတဲ့တန်လျက်ဓာတ်ပါတယ်အဲ့ဒီဓာတ်နဲ့ခုတ်လိုက်တယ်အဲ့ဒီဓာတ်ကလည်းကတ်သွားရောတသူ့မှာနောက်ထပ်တင်းပုတ်လက်နဲ့တစ်ခုလည်းပါသေးတယ်အဲ့ဒီတင်းပုတ်နဲ့ချွတ်ပြီးတော့အဲ့ဒီဘလူးကိုထုတယ်ပါဒါပေမဲ့အဲ့ဒီတင်းပုတ်ကလည်းအမွှေးမှာကတ်သွားတယ်ဘာလဲနဲ့မှသူ့မှာမရှိတော့အဲ့တော့သူကဘာပြောတော့ဆိုတော့ငါဒီလက်နဲ့ကိုအားကိုးပြီးတော့ဒီတော့တဲ့ဝင်လာတာမဟုတ်ဘူးငါကိုငါယုံစားပြီးတော့ဝင်လာတာကြောက်သွေးလုံးဝမပါတဲ့မင်းသားပဲသူကဟုတ်လားကြောက်တဲ့စိတ်ပါကိုပါမလာဘူးနော်အဲ့ဒီစိတ်ကိုအလွန်သဘောကျတဲ့အကောင်းတဲ့စိတ်တစ်မျိုးလို့ယောဂီတို့ခံစားစေခြင်းတယ်ဟုတ်လားအဲ့ဒါနဲ့သူကတင်းမုတ်နဲ့ထူတင်းမုတ်ကကတ်သွားဘာလက်နဲ့မှမပါဘူးဆိုတော့ဘယ်လိုပြောတာတော့နော်လက်နဲ့ဒီအားကိုးပြီးတော့ငါလာတာမဟုတ်ငါကိုငါယုံစားပြီးတော့လာတာမင်းသတိနဲ့သာစောင့်နေဆိုပြီးတော့တခါလက်သီးနဲ့ထိုးတယ်ထိုးလိုက်တဲ့လက်သီးဟာကတ်သွားတယ်ပြန်ခွာလို့မရဘူးအဲ့ဒါနဲ့နောက်တစ်ဖက်နဲ့ထိုးလိုက်တယ်လက်နှစ်ဖက်ကတ်သွားတယ်အဲ့တော့နောက်တစ်ခြေတော့နဲ့ကန်တယ်အဲ့ဒီခြေတော့တစ်ဖက်ကတ်သွားတယ်နောက်ထပ်ကျန်တယ်တစ်ချောင်းနဲ့ကန်လိုက်တယ်အဲ့ဒီခြေတော့တစ်ချောင်းနဲ့ကတ်သွားတယ်အဲ့တော့ဘာကျန်နေအောင်ဆိုခေါင်းနဲ့တိုက်ဖို့ကျန်နေသေးတယ်နော်အဲ့ဒါနဲ့ခေါင်းနဲ့ပြစ်ဆောက်လိုက်တယ်ခေါင်းမှာကတ်သွားတယ်နော်လုံးဝမကြောက်ဘူးနော်အဲ့လိုမျိုးသူဘာမှလှုပ်မရတော့တဲ့အနေထားဘာမှလှုပ်မရတော့ဘူးအရှုံးပေးပြီလားဆိုတော့မပေးဘူးသူကရှုံးတဲ့စိတ်သူ့မှာမရှိဘူးမကြောက်ဘူးကြောက်တဲ့သဘောဘာမှပါမလာဘူးဟုတ်လားအဲ့ဒါနဲ့ဘလူးကအံ့ဩပြီးရင်အံ့ဩရင်အံ့ဩနေပြီနော်တကယ်တမ်းဘုန်းဘုန်းတို့ရန်သူနဲ့တိုက်ကြတဲ့နေရာမှာနော်စိတ်စိတ်ချင်းတိုက်နေတာကပိုးပြီးတော့အဓိကကြတယ်လို့ထင်တယ်ဟုတ်လားဒီဘလူးကဒီမင်းသားရဲ့ဘာကိုသူကြောက်နေပြီလဲလို့မေးရင်သူ့ရဲ့မကြောက်တဲ့စိတ်ကိုကြောက်နေပြီဟုတ်လားကြံတဲ့လက်နဲ့တည်း तू ကြောက်เสียမလို့သူ့ဒီကိုမထိခိုက်နိုင်ဘူးဆိုတာ तू သိတယ်ဒါပေမဲ့သူ့ရဲ့မကြောက်တဲ့သဘောကြီးကို तू ဘာဖြစ်နေပြီတော့ကြောက်နေပြီနော်အဲ့ဒါနဲ့သင်ကားအစာဖြစ်ပြီနော်သင်ကငါစားဖို့ပဲရှိတော့တယ်အဲ့တော့ငါသင်ကိုကြောက်ကိုမကြောက်ဘူးတဲ့တကယ်လည်းမကြောက်ဘူးသင်ကားကိုစားမယ်ဆိုလို့ရှိရင်စားဖို့ပဲသင်ကငါကတော့ကြောက်နေတာတော့မရှိဘူးတော့ဟောမေးရတာပေါ့ဘာဖြစ်လို့မကြောက်တာတော့ဘာဖြစ်လို့မကြောက်တာတော့သင်ဟာယောက်ျားရိုးရိုးယောက်ျားမဟုတ်ဘူးသင်ဟာယောက်ျားချင်သေးပဲတဲ့အဲ့လိုလေးတွဲပြီးတော့တော့တယ်။အဲ့သင်လူလူမျိုးငါတခါမတွေ့ဘူး။အများစုကတွေ့လိုက်တယ်ဆိုရင်ကြောက်ရွံ့ပြီးတော့အလိုလျောက်ဘလူးကတတ်เสียရမလို့ပဲနဲ့ချုပ်သေးသွားတာရှိတယ်။အကြောက်တရားနဲ့သေသွားတာပေါ့နော်။ခုဒီမှာ तू မတွေ့ဘူးတဲ့လူမျိုး तू တွေ့နေတယ်။အဲ့ဒါနဲ့သင်ဘာလို့မကြောက်တော့ဆိုတော့ဘာကြောက်เสียလို့မလို့တဲ့။နော်လူဆိုတာတဘောကတခါတော့သေးရတာပဲဒီနီးနဲ့မသေးရင်လည်းဒီပြင်းနီးနဲ့သေးရမှာပဲဘယ်သူမှနှစ်ခါသေးရတဲ့လူဆိုတာမရှိဘူးနောက်ထပ်ငါမကြောက်ချင်းရဲ့အကြောင်းတစ်ခုရှိသေးတယ်တဲ့အဲ့ဒါပါလဲဆိုတော့ငါရဲ့ဝမ်းထဲမှာဝရဇိန်လက်နဲ့ငါမျိုးချတာတာရှိတယ်နော်အဲ့ဒါမင်းငါ့ကိုစားလို့ရှိရင်ငါလည်းသေးမယ်မင်းလည်းသေးမှာပဲတဲ့အဲ့တော့နှစ်ယောက်သေးမယ်အတူတူမြင်ငါကဘာလို့ရွေးပြီးတော့ကြောက်နေရမှာတော့အမှန်ကသူကဒါပရိယေနဲ့ပြောတာပေါ့နော်သူ့ရဲ့ဝန်ထဲမှာမျိုးချထားတယ်ဆိုတော့ဝရဇင်လက်နဲ့ဆိုတာသူ့ရဲ့အသိဉာဏ်ပညာကိုသူကရည်ရွယ်ပြီးတော့ပြောတာလိမ်ညာတာမဟုတ်ဘူးပေါ့နော်အဲ့တော့ဘလူကဟုတ်မှာပဲ
နော်ဒီလူရဲ့ဝမ်းထဲမှာဝရဇင်လက်နဲ့ရှိတယ်ဆိုတာဟုတ်မှာပဲဒါကြောင့်ဒီလူမကြောက်တာနော်ဒီလူရဲ့တကိုယ်လုံးကိုပြောနေပဲနောက်စေလေးလောက်တော့ငါဝမ်းထဲထည့်လိုက်ရင်အစာကြေမှာမဟုတ်ဘူးကြောက်သွားတယ်ဘယ်လိုဟာဟုတ်လားနော်မကြောက်တဲ့လူကိုဘာဖြစ်သွားတော့ကြောက်သွားတာနော်အဲ့ဒါနဲ့သူ့ကိုမစားရဲဘူးဆိုတဲ့အခါဘုရားလုံးကဒီတိုင်းသွားပါတော့လားဆိုတော့မသွားဘူးနော်သင်ကအရင်ဘဝကနော်ယုံညံ့တဲ့ကြမ်းတမ်းတဲ့အမှုတွေကိုပြုခဲ့လို့ဒီဘဝယုံညံ့တဲ့ဘဝကြမ်းတမ်းတဲ့ဘဝကိုရတာဒါမျိုးတွေမလုတ်တဲ့ဘူးဆိုတော့သူကဘလူးကိုနားလေအောင်တရားဟောတယ်တဲ့ဟုတ်လားအဲ့ဒီမှာပြောရရင်တော့ဘလူးကယဉ်ကျေးတယ်ပေါ့ယဉ်ကျေးသွားတယ်ဒါသူ့စိတ်ထဲမှာဘုံဘုံကဟိုဖတ်ကြည့်ရင်းနဲ့တွေးကြည့်တယ်ပေါ့ဘလူးရဲ့စိတ်ထဲဘလူးရဲ့နေရာအနေနေကြည့်တယ်ပေါ့နော်တေမာကိုမကြောက်တဲ့လူတစ်ယောက်ကိုတွေ့ရတာအလွန်အံ့ဩစရာကောင်းတယ်ပေါ့အဲ့ဒီလူကိုစိတ်ထဲကမလေးစားပဲနေနိုင်မလားခုကျွန်တော်ကလူတွေကပုထုဇဉ်တွေဆိုတော့လေဘဝတဏ္ဍာလည်းကြီးကြီးမားမားရှိနေတာဆိုတော့ပြေတော့မယ်ဆိုတာနဲ့လူတွေကဘလို့ဖြစ်သွားပြီတော့ကြောက်သွားပြီဘာကိုကြောက်တာတော့သေမာကိုပဲကြောက်နေတာကြောက်လို့မလွတ်ဘူးဆိုတာလည်းသိပါလဲနဲ့ကိုပဲကြောက်နေတာအပူအလုတ်ကိုလှုပ်တာနော်အပူအလုတ်ကကောင်းတဲ့လှုပ်လားဆိုတော့လည်းကောင်းတဲ့လှုပ်လည်းမဟုတ်ဘူးစဉ်းစားကြည့်လို့ရှိရင်တော်တော်တောင်တနာเสียကောင်းတယ်တော်တော်တောင်စိတ်ပြည့်เสียကောင်းတယ်လို့မဆိုနိုင်ဘူးလားနော်ဘဝရရင်ပြည့်စည်ရမယ်ဆိုတာတိတ္တဆအရွယ်တွေကစပုတ်ဖုံးတို့နားလည်ထားခဲ့ကြပြီသားဒါဒီအဲ့ဒီနားလေမှုဟာတေချာပေါက်မပြည့်စုံတဲ့အတွက်ကြောင့်သေမယ်ဆိုတာနဲ့မဖြစ်ကြပြီတော့ကြောက်ကြပြီအခုဒီဘလူးကသေမှာမကြောက်တဲ့လူကိုသူတွေ့နေရတယ်ဟုတ်လားအဲ့တော့သူ့စိတ်ထဲမှာလေးစားမှုတန်ဖိုးထားမှုအထင်ကြီးမှုဆိုတာတွေရှိမနေနိုင်ဘူးလားရှိနေတယ်အဲ့ဒါကြောင့်သူဟောတဲ့တရားကိုသူလက်ခံတာပေါ့ဟုတ်လားအဲ့ဒါဘလူးကယဉ်ကျေးသွားတယ်တဲ့နော်အဲ့ဒီမှာမြတ်စွာဘုရားဒီဇတ်တော်ကိုဟောပြီးတော့ဘုရားဖြစ်ပြီးမှဒီသုံးသက်ချက်လို့ဆိုနိုင်ပါတယ်နော်ဒီဇတ်တော်ကိုမြတ်စွာဘုရားဟောပြီးတဲ့နောက်မှာနော်သုံးသက်ချက်လို့ဆိုနိုင်တဲ့ဂါထာအဲ့ဒီဂါထာတော်တော်ကောင်းတယ်ယောအလီနေနာစိတ်တေနာအလီနာမနာသောနရောဘာဝီတိကုသလံတံမယောဂခေမတာပတ္တိယပါပုနေအနုပုပ္ပေနာတပ္ပတံယောစနေခယံဒါကယဟနာဖြစ်သည့်အထိရည်ရွယ်ပြီးတော့ဟောတဲ့ဒေသနာနော်ဘာကိုဘုန်းဘုန်းတို့အမွန်းတင်ပြီးတော့ဟောတာတုံးလို့မင်းဝရိယကိုအမွန်းတင်ပြီးတော့ဟောတာနော်အလီနာမနာတာမလျှော့တဲ့စိတ်တဲ့ရှိတဲ့ယောနရောအချင်းလူသားတယောက်တည်းဘလို့စိတ်တဲ့ရှိတာတော့မလျှော့တဲ့စိတ်အလီနာဆိုတာလုံးဝမလျှော့ဘူးအမြဲတမ်းပဲတင်းထားမယ်မလျှော့ဘူးဟုတ်လားဘယ်တော့မှရှုံးပေးတယ်ဆိုတာမရှိဘူးသူ့သူတည်ရင်လည်းတည်ပဲစီသူ့ဘက်ကတော့ဘယ်တော့မှမလျှော့ဘူးမလျှော့တဲ့စိတ်လို့အဲ့လိုဘာသာပြန်လို့အဲ့လိုနားလဲရအောင်နော်အလီနာမနာတော့မလျှော့သောစိတ်ရှိသောယောနရောအချင်းပုဂ္ဂိုလ်သည်အလီနေနာမလျှော့သောစိတ်ဒေနာစိတ်ဖြင့်မလျှော့တဲ့စိတ်ရှိတဲ့လူဟာအဲ့ဒီမလျှော့တဲ့စိတ်နဲ့ပဲသူဘာလုပ်တုံဆိုတော့ဘာဝီတိကုသလံဓမ္မယောဂခေမတပတ္တိယဟောယောဂခေမတပတ္တိယယောဂ၄ပါးဤကုန်ခန်းရာဖြစ်သောနိဗ္ဗာန်ကိုပတ္တိယတောင့်တပြီးတော့နော်ယောဂဆိုတာကအကျဉ်းမင်းပြောရရင်လောဘဒေါသမောဟကိလေသာတရားတွေကိုဆိုတာပါပဲယောဂဆိုတဲ့စကလုံးလေးကဒုက္ခနဲ့တတ္တဝါနဲ့ကိုရှင်ပူးထားတဲ့သဘောဘုံဘုံတို့တွေဒုက္ခနဲ့ကိုနဲ့အမြဲတမ်းအကင်းကွာအတူတူနေနေရတယ်ဆိုတာအဲ့ဒီယောဂဆိုတဲ့တရားကနော်ရှင်ထားလို့နော်ကော်နဲ့ကတ်ထားတယ်လို့မျိုးဖုံဖုံတို့ဒုက္ခနဲ့နော်မကွဲမကွာဖြစ်အောင်အမြဲတမ်းရှင်ဆက်ထားတဲ့သဘောကတ်ထားတဲ့သဘောအဲ့ဒါဘာလို့ခေါ်တော့ယောဂလို့ခေါ်တယ်နော်ဩဃနဲ့လည်းအတူတူပဲအတဝနဲ့လည်းအတူတူပဲကာမတဝဘဝတဝဒိဋ္ဌာတဝအဝိဇ္ဇာတဝနော်ကာမတဝဆိုတာဘာပြောတာတော့ကာမအာယုံကိုလိုချင်တဲ့လောဘဘဝတဝဆိုတာဘဝကိုလိုချင်တဲ့လောဘတေကိုကောက်ရင်ဘာရတော့လောဘရတယ်ဒိဋ္ဌာတဝါဆိုတာယုံဉာဏ်ကိုပုဂ္ဂိုလ်တ attva လို့ထင်မှားတဲ့တက္ကာယဒိဋ္ဌိဟုတ်လားအဝိဇ္ဇာတဝါဆိုတာကဘဝရဲ့ဆင်းရဲတဲ့သဘာဝအမှန်ကိုမသိတာလောဘရဲ့ဒုက္ခရဲ့အကြောင်းတရားဖြစ်တယ်ဆိုတာကိုမသိတာလောဘငြိမ်းခြင်းရဲ့လောဘချုပ်ခြင်းရဲ့ဒုက္ခချုပ်တယ်ဆိုတဲ့သဘာဝကိုမသိတာတမ္မာဒိဋ္ဌိကောင်းဆောင်တဲ့မဂ်ဂင်၈ပါးရဲ့ဒုက္ခငြိမ်းရာကိုဆက်ရောက်စေတဲ့လမ်းဖြစ်တယ်ဆိုတာကိုမသိတာသစ္စာ၄ပါးကိုမသိတာကိုအဝိဇ္ဇာတဝါလို့ခေါ်တယ်အဲ့ဒါယောဂ၄ပါးဆိုတာအဲ့ဒီအတ္တတရား၄ပါးကိုပြောတာပါပဲဟုတ်လားအဲ့ဒီယောဂတို့ရဲ့ကုန်ခန်းရာဆိုတာဘာကိုပြောတာတော့နိဗ္ဗာန်ကိုပြောတာအဲ့တော့နိဗ္ဗာန်ကိုရလိုတဲ့စိတ်ရောက်လိုတဲ့စိတ်နဲ့သူဘာလို့တုံဆိုတော့ဘာဝေတိကုသလံဓမ္မကုသလံဓမ္မကောင်းမြတ်တဲ့ကုသိုလ်တရားတွေကိုဝါဘောဓိပက္ခိယတရား38ပါးကိုဘာဝေတိပြည့်စုံအောင်သူဟာပွားများနေတဲ့မလျှော့တဲ့စိတ်ရှိတဲ့လူတယောက်ဟာမလျှော့တဲ့စိတ်နဲ့နိဗ္ဗာန်ချမ်းသာကိုတောင့်တပြီးတော့ကုသိုလ်တရားတွေကိုသူဟာပွားများနေအဲ့လိုပွားများတဲ့အခါမှာပါပုနေအနုပုပ္ပေနတပ္ပတံယောစနေခယံနော်အနုပုပ္ပေနအစဉ်အတိုင်းပပတံယောစနေခယံ
Tanyozen alo no ye kong kaya neva so de diago babu ne duha jali me yali me blue sine loamano. Mashore sine loamano. Mashore sile chigan siame. Take a lolo be so leve. Mashore sine pono account he poan. Choose I am. But Mashore sine loam so da diniama. Not that another yenet twitch on it at Kaima. Bear logo pono a lolo. Account on a lolo. Nale tamado. Neva jazi dead dead. Neighbor Chandago, Jiwe Biro, low like there, Kudok Amuri. Nadinea Matua. No Bawi di Kudalanta, my Kudok Amu, Pizza, Bomyazi, so that Kudok Amusa, Boribeki at the Atona Kunaba with Pura. Hola, so though I shimbiagabi, no, Boribeki at the Atona Kunaba. No, but what do we are? Come near Bema, Boribeki at the Atona Kunabago, Twenty and Lima Tabo, Lore. Other than Macone, Pe Akudo de Abema Leve, do I also de Quebido Pia Hora? So, Jamazo, Kilida, Sura, Agudu, Rea, Osu de Zube, Kilida, Sura Zaga, Divia, Blue Yano. Pulong Zede de Yano, Kilida, look, Kilida Seva, Tosu no, Nayozin, so they don't know the horror of Shiula, Nayozana, so about Chinong Tide, eh? Chinong Tide, eh? Nayozin Seva. Hola, a new day, so there's a glue of Abu de Mola. And do they are so that they are Sagani, digging it down, see them, Macone, Dadawa, Conemu, a sink gain it, I see. And I knew they are, don't they? Never an alo, what I would eat emola. Never an aso that, say ye, not Mandiago, Mamiemo, Chanda Ducago, Mamiemo, or Dre, say go, no pongue tarded the ball. Say net Mandiae, Jarema, do quaka tarded the ball. Never an alo, a lo de bea. The Agudo de Osuri, whom Yasuabia. No 2 years should be the shoot on do lady and it through a little nalemu jebian, a little horror. No kill it, I see it, and you're in, she did, and new day, I see it, new one, I see it, being by Jabu little. Ada was she, Ada was whatever, a jet, a jet moon, it, Lua, a man can, Bahama, Matida, Lutina, Tia Miao, not tinging the Lutin, meaning the Lumini, that the Bawa, everywhere, a jet and do the diary, she did, saying ye, what, Ada was, you see the Lule, they be yard. No, now, Shumia, we both people did. No, Tigai dine, Josie Jarre. The Terema Bavetta, Tuibo people pay Tetana, and now we. The Dicana, so that now we are let Terema Bavetta, and Lotano. Lopa Dola, they were Tetana, they are Tila, and Lova Dola, we told. At least, you don't want me, eh? Otherwise, I will be on. Yellow, let Tibayane, Josie Jarre, Lule, Tibayane. Otherwise, Bido Pajabu little. Oga liba lo jabu de mola, Oga so da babu, she line ye de. No, Lomu pibido, nimuk dead dead the bawa. Kilida diario, Agudo diario, shoot on do lady and yesopia, also li puepo bido, hola. Oga panabashi lo jabudo, liba, adoa le liba, punabio de joga liba. No ubara usule she did a canta usule, she did a. The Agudo ne but the bido, Totom yado, and up on biola. Kudu ne pada da kona usu, aku tu ne pada biro le kona usu lom yang nale mesuin dorokam na, kili daye, nayozin ye, nudeya ye, niwarana ye, adawa ye, oga ye, yoga ye, di kona balau nale mesuin dorokam. La yoga ye di begule memine no, yoga tapi tu jabele ye cha, kange ne jire yoga, sinset thare lo di beya le, kone katha lo miulu le di beya le. Panevane will cut her down swing. Who pin yet a bit of your machine. Another one at Dokane, Maguayon, cut her. Eddie go quadwama. Eddie is so that a seed at quadwama, the Garamato Pomono, Dokane, Uda Guedon, Dokane Lotom, Eddie Jama. Hola, the Bioyanava, oh. Bawi di Kutalandaman, Kudu dia, Wamiam, Blue Eugene, Wamiama, oh. Now, Yoga, Lima, the Kunkaya, Neva, Yalu, the Sine, Kudu Kamugu, Wamiam. Kudu kamu buat macam apa sahaja ni mak. Kudu kamu tuah, dia perlu pun biar orang sura. Body berkhia lu pun biar ni. Body berkhia tu cuncian apa no? Tadi betul, tambah betul. Ini bah, ini ni bo bojeng, macam. Lepas mana, pada naik jalan nama sura kongsi ni hodar le si le. Tadi betul, tambah betul sura kongsi diri ni singkumwa hodar le si le. Zauh hodar le si le. Hula. Tajam kudu kaum muda itu, ni mana yang jauh lain itu, semua zat itu, body beki yau, semua zat itu, luar itu, hula. Tajam yang suapi hati mah, mesyuarat si si le, pokok dia apa, mesyuarat si ne, ni mana yau pu, ni mana yau pu sura jiwa jene, balu amaroh,
ပါဘူးပြည်စုံအောင်ပွားများမယ်အဲ့ဒါဆိုရင်သူဟာအရှင်အတိုင်းတန်ရုံးရှင်တို့ရဲ့ဂုံခန်းရဖြစ်တဲ့နိဗ္ဗာန်ကိုရောက်ပါလိမ့်မယ်ရပါလိမ့်မယ်လို့မြတ်စွာဘုရားအလိုဟောတာဟုတ်လားဒါပါဇတ်တော်ပင်စာဝရဇတ်ဟုတ်လားဘုရားလုံးကဘလို့ဆုံးမခဲ့ပြီးတော့တိုင်းပြည်ပြောင်းရတဲ့အခါမှာဘုရင်ဖြစ်ပြီးတော့ဒါကံအားလျော်စွာလာတယ်ဆိုတာဇတ်တော်တို့အဲ့လိုဆုံးသက်တာပါနော်ဒါဘုံကဘလို့
ဟုတ်လားဝရိယမရှိတဲ့လူအတွက်အောင်မြင်မှုဟာသူနဲ့ဘာမှမဆိုင်ဘူးဒီသဘောကိုပြောတာနော်အောင်မြင်မှုကဘုံတို့80ရွှေတော်အကြည့်မယ်ဆိုရင်ဘယ်လိုပြောမှာလဲပီးစည်းသွားတာဟုတ်လားအလုပ်ပီးစည်းသွားတာနော်ဆိုရပါစို့သာသနာတော်မြတ်မှာအမုံမြတ်ဆုံးသောပီးစည်းခြင်းတရား၅ပါးရှိတယ်အဲ့ဒါကဘာလဲဆိုတော့ ဩကိုတ္တဝါတဘောမဟုတ်တဲ့ယုတ်တေနန်နေရဲ့နေစာဒုက္ခအနတ္တကိုသိမြင်နားလည်မှုရဲ့ပြီးစည်းခြင်းငါနားလည်တယ်တရားကိုအချိန်တိုင်းဘယ်ချိန်ကြည့်ကြည့်သိတယ်ဟုတ်လားယုံနာကိုဘယ်လိုသိတာတော့နေစာဒုက္ခအနတ္တလို့ကောင်းကောင်းကိုသိတယ်ဝိပဿနာဉာဏ်ကိုသူရအောင်လှုပ်ထားတယ်ပေါ့အဲ့ဒီအလုတ်ကိစ္စပြီးပြီလားလို့ကိုယ့်ဟာကိုယ်ဘာလို့ရတော့မေးရနော်အဲ့ဒါပထမပြီးစည်းခြင်းအလုံးမုံမြတ်တ
နံပါတ်1နံပါတ်3နံပါတ်4နံပါတ်5ပြီးကြီးချင်းကမဉ္ဇဉ်ပူဇော်ရတာကိုပြောတာအဲ့ဒါကိုဆရာဘုရားကြီးကသစ္စာ4ပါးရှုတော့ကနေပြောတာတိပေဆိုင်ဘွားကိစ္စ4ပါးဘဝဟာဆင်းရဲတယ်ဆိုတာအမှန်တရားပဲအဲ့ဒီအမှန်တရားကြီးကဘာလို့ရမယ်အမှန်တရားလဲဆိုရင်ပိုင်းခြားပြီးတော့သိအောင်လုပ်ရမယ်အမှန်တရားအဲ့ဒါပိုင်းပိုင်းခြားခြားသိပြီလားအဲ့ဒီအလုတ်ကိစ္စပြီးပြီလားဘဝဆင်းရဲတယ်ဆိုတဲ့အမှန်တရားကိုသိအောင်လုပ်ရမယ်အလုတ်ကြီးကျုပ်တို့မှာရှိတယ်အဲ့ဒီအလုတ်မပြီးရင်ဒုက္ခမငြိမ်းဘူးအဲ့ဒီအလုတ်ပြီးပြီလားကိုကူမေးရမှာနော်ပြီးတယ်ဆိုလို့ရှိရင်အလွန်ကောင်းတဲ့ပြီးစီခြင်းကြီးပြီးသွားတယ်နော်တတိယပါတော့သမှုရိယသစ္စာလောဘဟာဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားဒါအမှန်တရားပဲတဲ့အဲ့ဒီအမှန်တရားကဘာလို့ရမယ်အမှန်တရားတော့ပယ်ရမယ်အမှန်တရားအဲ့ဒီပယ်ရမယ်အမှန်တရားကြီးကိုပယ်ခြင်းကိစ္စပြီးစီးပြီလားမပီးသေးဘူးဘလောက်ပယ်ပြီးပြီတော့ဘလောက်မှမပယ်ရသေးဘူးနော်အလုတ်ကဘလို့ဖြစ်နေတာတော့တို့လိုတန်းလန်းပါနော်ဟုတ်လားတိတဲ့ကိစ္စပြီးပြီလားမပီးသေးဘူးပယ်တဲ့ကိစ္စပြီးပြီလားမပီးသေးဘူးအဲ့လို့ဆိုရင်မျက်မှောက်ပြုတဲ့ပြုတိုက်တဲ့နိဗ္ဗာန်ဆိုတဲ့လောဘချုပ်ရာနိဗ္ဗာန်ကိုမျက်မှောက်ပြုရမယ်ကိစ္စရောပြီးပြီလားမပီးသေးဘူးမဂ္ဂင်ရှင်မကိုပြည့်စုံအောင်ပွားများရမယ်ကိစ္စရောပြီးပြီလားမပီးသေးဘူးအလုတ်ပြီးတယ်ဆိုတာအဲ့ဒီအနေအထားတွေကိုပြီးကြီးအောင်ပေါက်မြအောင်အောင်မြင်အောင်လုပ်နိုင်မှအဲ့ဒီအလုပ်ကိုပြီးတယ်။ဒါသာသနာတော်နဲ့တွေ့တဲ့အခါမှာအကောင်းဆုံးအလုပ်တွေပြီးသွားတယ်။အကောင်းဆုံးအောင်မြင်မှုတွေကိုရသွားတယ်လို့ဆိုရတယ်တဲ့။ပစ္စည်းဥစ္စာတွေပေါက်မြအောင်လုပ်နိုင်တာကိုအလုပ်ပြီးတယ်လို့မဆိုလိုဘူး။အနေဆာမျိုးဖြစ်တဲ့အတွက်ကြောင့်သေတာနဲ့အဲ့ဒီပစ္စည်းဟာကိုယ်နဲ့ဘာမှမဆိုင်တော့ဘူး။ဟုတ်တယ်မဟုတ်လား။စဉ်းစားနော်။လာဘတက္ကာရတိလောကကိုယူသေးကြတာမျက်နှိုးကြတာကြည်ညိုကြတာဒါလည်းပဲတန်ဖိုးထားအပ်တဲ့အရာမဟုတ်ဘူး။အခုနာမည်တွေကြီးတာကိုကိုလူသိများတာဒါလည်းပဲတံပိုးထားအပ်တဲ့အရာမဟုတ်ဘူးလောဘကိုသာဖြစ်စေတဲ့အကြောင်းအရာတွေကြံထန်တဲ့ခက်ထန်တဲ့အရာတွေပုထုသင်တဘာဝကြိုက်လို့သာကြိုက်နေတာကောင်းတဲ့တရားတွေဟုတ်မနေဘူးနော်ဒီဥစ္စာတွေကဒါကိုဖုံးဖုံးတော့ဘာလို့ဖို့လို့တော့နားလေဖို့လို့တယ်အဲ့ဒါလူတွေကဒါကိုပန်းနိုင်ထားတဲ့အခါကျတော့ဒါတွေရတယ်ဆိုရင်ကိုပဲဟာဒီလူကအောင်မြင်တယ်လို့ပြောကြတာဟုတ်တယ်မဟုတ်လားပိုက်ဆံများများမြန်မြန်ရှာနိုင်တဲ့လူကိုဘယ်လိုပြောတာတော့ဟာအောင်မြင်တယ်နော်ဘုန်းကြီးတပါဘုန်းကြီးတယ်ဆိုရင်လည်းဘယ်လိုပြောရတော့ဟာအဲ့ဒီဘုန်းကြီးကတအားအောင်မြင်တာတအားအောင်မြင်တာတအားတောင်ပါလိုက်သေးတယ်ဟုတ်လားတကယ်အောင်မြင်မှုအစ်စ်သာသနာတော်မှာအောင်မြင်မှုအစ်စ်ကဘယ်လိုအောင်မြင်မှုမျိုးကိုရမှာအောင်မြင်မှုအစ်စ်ကိုရတယ်လို့ပြောမှာတော့ဝိပဿနာဉာဏ်မဉာဏ်အနှစ်ချုပ်ပြောရင်ဒါပဲနော်ဒေသနာလေးတွေကိုအဲ့လိုအနှစ်ချုပ်ပြီးတော့ခေါင်းထဲကိုထည့်ထားတတ်ဖို့လေလုံမယ်ပေါ့နော်ယုံနံကိုပိုင်းခြားပြီးတော့သိရမယ်အကြောင်းကျိုးသဘာဝကိုသိရမယ်အဲ့ဒီယုံနံသည်အနိစ္စဒုက္ခအနတ္တမြတ်တာဖြစ်တယ်ဆိုတဲ့အမှန်တရားကိုလည်းသိရမယ်ဒါဝိပဿနာဉာဏ်နယ်ပယ်ပေါ့တဆင့်တက်ပြီးတော့ဘုံတို့အောင်မြင်ဖို့ကြိုးစားအောင်မယ်ဘယ်နှခုတုံး၄ခုနော်တိပယ်ဆိုင်ပွားဟုတ်လားအဲ့ဒါတွေကိုရအောင်လှုပ်ဖို့ဆိုရင်အဲ့ဒီအလုပ်တွေပြီးဖို့ဆိုရင်ဘယ်သူတွန်းအားနဲ့ဘုံတို့သွားမှာတော့ဝရိယရဲ့တွန်းအားနဲ့သွားမှာဝရိယမရှိလို့ရတော့ဘယ်တော့မှမအောင်မြင်ဘူးစိတ်ချဟုတ်လားအဲ့ဒါအမြဲတမ်းအလုပ်မပြီးဘဲနဲ့ပဲသွားနေမယ်အလုပ်ကမပြီးသေးတော့နာရတယ်လို့လည်းမရှိဘူးပေါ့နော်အလုတ်ပြီးတော့မှတကယ်နားရမှာနော်အလုတ်မပြီးသေးတဲ့အခါကျတော့မနားရအောင်အဲအလုတ်ကတို့လို့တန်းလန်းထထလှုပ်အဲပြီးပြန်အောင်လည်းမလှုပ်နိုင်
အဲ့ဒါအလောက်ကမပြီးတယ်ပြီမပြီးတယ်ပြီနဲ့ဘယ်တော့မှနော်စိတ်ကိုဟိုစိတ်ချလက်ချနေနိုင်တဲ့အနေအထားကိုဖုံဖုံတို့ကမရဘူးဘာလို့မရတာဆိုပြီးအောင်မလုပ်လို့ဘာလို့မပြီးတာတော့ဆိုတော့ပြီးလောက်သည်အထိဝရိယကအဆင့်မမြင့်နိုင်လို့ဒီသဘောလေးကိုပြောတာဒါကြောင့်လုံလဝရိယထက်တန်ဖို့ဖုံဖုံတို့ဘာလို့မလုပ်အောင်လို့စ조사မယ်အဲ့တော့လုံလဝရိယထက်တန်ဖို့ဆိုရင်ဖုံဖုံရေဘယ်လို조사မှာတော့တရားရဲ့ဏိကုံပိုင်းကလေးလုံလဝရိယထက်တန်ခြင်းတယ်ဆိုလို့ရှိရင်ဒီစကားလေးကိုသေချာမှတ်မယ်နော်လုံလဝရိယထက်တန်ခြင်းတယ်ဆိုလို့ရှိရင်လုံလဝရိယမရှိခြင်းရဲ့အပြစ်လုံလဝရိယရှိခြင်းရဲ့အကျိုးဒီအပြစ်နဲ့အကျိုးကိုဖုံဖုံတို့ဆင်ခြင်ပေးရမယ်အလုံးမလက်တွေ့ကြတဲ့ဝရိယကိုမြေတောင်မြောက်တဲ့နီးလို့ဆိုနိုင်ပါတယ်ဝရိယမရှိရင်ဘယ်လိုတွေခံစားရမလဲဘယ်လိုတွေတွေ့ကြုံရမလဲလုံလဝရိယမရှိခြင်းရဲ့အပြစ်နော်ပြင်းကြီးတဲ့ပုံကိုယ်ရဲ့လာရပါလေဟုတ်လားလုံလဝရိယရှိမယ်ဆိုရင်တော့ဘလို့ကြိုးကျေးဇူးတွေခံစားရမလဲဝရိယရှိသူတို့ရဲ့လာရကဘာလဲဝရိယမရှိခြင်းရဲ့အပြစ်ရဲ့ဝရိယရှိခြင်းရဲ့အကျိုးရဲ့အပြစ်နဲ့အကျိုးကိုဘုံဘုံတို့မြင်မှဝရိယရှိလို့စိတ်ဖြစ်လာမှာဆိုရပါစေဘုံဘုံခဏခဏတရားတွေထည့်ဟောပါလေဟိုကလေးတယောက်စာမွေးအောင်စေခြင်းတဲ့အတွက်ကြောင့်စာကျက်စေခြင်းနဲ့မိဘကစာလုပ်စေခြင်းနဲ့အဲ့လိုဆိုရင်သူ့ကိုဘလို့ပြောပြီးတော့သူစာကြက်ချင်သေးပေါ့အောင်ဖုန်းဖုန်းတို့တိုက်တွန်းမလဲမင်းစာမကြက်ရင်တော့စာမွေးကြမှာစာမွေးကြရင်တော့လူရဝင်မှာမဟုတ်ဘူးပတ်စံနေလဲကုန်နေအသက်လက်တစ်နှစ်ကြီးသွားမှာဟောအဲ့လိုပြောပြီးတော့တိုက်တွန်းတာကဘာလဲအပြစ်ကိုပြပြီးတော့တိုက်တွန်းတာလုံလဝရိယမရှိရင်ရင်ဆိုင်ရမဲ့မကောင်းတဲ့အကျိုးကိုပြပြီးတော့တိုက်တွန်းတာနောက်ထပ်တိုက်တွန်းလို့ရတဲ့နည်းတစ်နည်းရှိသေးတယ်ဘလို့တိုက်တွန်းမလို့မင်းစာကျဲစာမွေးအောင်လို့ရှင်မင်းလူရဝယ်မှာအဆင်ပြေမှာအဲ့လို့ရှင်မင်းရဲ့အသက်မွေးကြောင်းမှုပြုတ်ရတဲ့ကိစ္စတွေလည်းအများကြီးလွယ်ကူသွားမှာလူချင်းတူမှာဒါပါတော့အကျိုးကိုပြပြီးတော့တိုက်တွန်းတာဒီသဘောလေးပဲနော်အဲ့တော့ဘုန်းဘုန်းတို့ကလည်းပဲဒီကုသိုလ်ရေးတွေကိုစူးစမ်းလို့စိတ်ဖြစ်ဖို့အတွက်လုံလဝရိယရှိဖို့လိုတယ်အဲ့ဒီလုံလဝရိယထက်သန်ခြင်းနဲ့ဆိုရင်လုံလဝရိယမရှိခြင်းရဲ့အပြစ်ရဲ့လုံလဝရိယရှိခြင်းရဲ့အကျိုးရဲ့အဲ့ဒါကိုဘာလို့ရမှာတော့ဆင်ခြင်တဲ့ရမယ်မြင်တဲ့ရမယ်နော်ဆင်ခြင်မှများမြင်မှများလို့ရှိရင်ကိုကစိတ်ဦးကလေးလှိတ်လိုက်တာနဲ့စိတ်ထဲမှာတခါတည်းဂွင်းဆက်မိမိမြင်မိသားဖြစ်သွားတယ်။အော်ငါပြင်းနေလို့မတော်ဘူးပြင်းနေရင်ဘာဖြစ်မှာနော်ငါကြိုးစားမှဖြစ်မယ်ကြိုးစားရင်ဘာဖြစ်မှာအဲ့ဒီမှာဘုန်းဘုန်းတို့ပြင်းရည်ချင်းရဲ့အပြစ်ရယ်ကြိုးစားအထုတ်ချင်းရဲ့အကျိုးရယ်နော်အနှစ်ချုပ်ပြီးတော့မြတ်စွာဘုရားဟောပြထားတဲ့ဒေသနာတစ်ပုဒ်ရှိတယ်။ဏိဒါနဘကတန်ရုပ်ပါဠိတော်ထဲမှာဒုတိယတသဗလသုတ်တံဆိုတာရှိတယ်။အဲ့ဒီထဲမှာမြတ်စွာဘုရားထည့်ပြီးတော့ဟောထားတာ။ဘာပြောထားတယ်ဆိုတော့နော်ဒုက္ခံဘိခွေကုတိတောဝိရတ္တိဟောကိဉ္စောပါပကေဟိအကုသလေဟိဓမ္မေဟိမဟန္တင်္စတရတ္ထံပရိဟာပေတိ။မပြင်းရခြင်းရဲ့အပြစ်ကိုမြတ်စွာဘုရားအရင်ပြောတယ်။ဒုက္ခံဘိခဝေကုတိတောဝိရတ္တိကုတိတောပြင်းရသူသည်ဒုက္ခဆင်းသင်းရဲရဲဝိရတ္တိနေရတယ်။ပြင်းတဲ့ပုဂ္ဂိုလ်ဟာဆင်းသင်းရဲနေရတယ်။ဒါလူလောကမှာလည်းပဲဆင်းရဲတဲ့ပုဂ္ဂိုလ်အများစုဟာပြင်းတဲ့ပုဂ္ဂိုလ်တွေပဲဟုတ်လားပြင်းတဲ့ပုဂ္ဂိုလ်အများစုဟာလည်းဆင်းရဲကြတာပဲဟုတ်လားနော်ကြိုးစားရင်ဘယ်သူမျိုးမဆိုကြိုးစားမှုရဲ့အကျိုးရလက်ကတော့ရတဲ့မြဲပဲနော်အတိတ်ကဘလောက်ဆိုးတယ်ပဲပြောပြောအလုံးလုံးတဲ့လူနဲ့အလုံးမလုံးတဲ့လူတူးကမတူဘူးဒါကလောကီလို့ပြောတာနော်ဒီစကားကတရားနယ်ပယ်မှာပို့ပြီးတော့မှန်ကန်တယ်နော်ပြင်းတဲ့ပုဂ္ဂိုလ်ဟာလောလောဆယ်ဆင်းရဲဆင်းဆင်းရဲနေရတယ်ဘလို့ကြောင်းပြထားတော်မြတ်စွာဘုရားဟောကိဉ္စောပါပကေဟိအကုသလေဟိဓမ္မေဟိယုံညံ့တဲ့အကုသိုလ်တရားတွေနဲ့သူ့ရဲ့စိတ်ဟာရောပြွန်းသွားတဲ့အတွေ့အကြောင်းပြင်းတဲ့ပုဂ္ဂိုလ်ဟာဆင်းသင်းရဲနေရတယ်တဲ့ဒီနေရာမှာဝရိယရဲ့အတိတ်ပဲလေးနဲ့တွဲပြီးတော့နားလည်မှဒီဒေသနာလေးရဲ့လေးနဲ့မှုကိုမြင်ပါနော်ဝရိယဆိုတာဘာလို့အကုသိုလ်မဖြစ်အောင်ကုသိုလ်ဖြစ်အောင်လုပ်တာတဲ့တယ်ပြောရလို့ရှိရင်သတိထားတဲ့လုပ်ငန်းပဲတကယ်ကကိုယ့်ကိုယ်သတိလေးရှိနေအကုသိုလ်မဖြစ်အောင်လုပ်ပြီးသားကုသိုလ်ဖြစ်အောင်လုပ်ပြီးသားပဲအဲ့ဒါကိုကိုသတိမရှိဘူးစိတ်ကပမာဒရဲ့လက်အောက်မှာနော်မျောခြင်းတိုင်းမျောနေတယ်ဖြစ်ခြင်းတိုင်းဖြစ်နေတယ်ဆိုရင်အဲ့ဒါဘာဖြစ်နေပြီတော့သူဝိရိယမရှိဘူးသူတကယ်လုံးမနေဘူးကုသိုလ်ရဖို့အတွက်သူလုံးမနေဘူးအကုသိုလ်မဖြစ်ဖို့အတွက်သူလုံးမနေဘူးသူအလုံးမလုံးဘူးပေါ့နော်အလုံးမလုံးဘူးဆိုသူဘာဖြစ်မလို့အဲ့ဒီအချိန်မှာဟောသူစိတ်ကဆင်းရဲတယ်ဘလို့ဆင်းရဲတာတော့ဘုရားပြောတဲ့စကားလေးအလုံးသေးကြတယ်နော်ဟောကိန်တော်ဘာပကေဟိအကုသလေဟိဓမ္မေဟိပြင်းတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာအကုသိုလ်နဲ့ရောသွားပြီတဲ့မကောင်းတဲ့စိတ်နဲ့ရောသွားပြီလို့ပြောတာ။မိမိရောပေါ်ဆာနေရအနေဆုံးသူ့မှာမေ့လျော့မှုဖြစ်နေတယ်ပြန့်လွင့်မှုဖြစ်နေတယ်။နောင်တရခြင်းလည်းရနေမယ်။လ
တို့ကျင်တာဖြစ်ချင်းလည်းဖြစ်နေမယ်မကျင်တတ်တာဖြစ်ချင်းလည်းဖြစ်နေမယ်တခູ່မှကောင်းတဲ့စိတ်မပါဘူးအဲ့ဒီမကောင်းတဲ့စိတ်ကပြင်းထန်ရင်ပြင်းထန်သလောက်စိတ်ကိုအဲ့ဒီမကောင်းတဲ့စိတ်ကဘာလို့ဥမာတော့နှိပ်ဆက်ဥမာတော့နော်မကောင်းတဲ့စိတ်အဓိကကတော့တဲ့တယ်ပြောရင်စေတသိက်ပေါ့မကောင်းတဲ့စေတသိက်တွေကစိတ်ကိုပူပြီးတော့မလုပ်တာတော့နှိပ်ဆက်တာပူလောင်အောင်သူတို့ရှို့မြိုက်တာဟုတ်လားဒါကြောင့်ဘုံဘုံတို့တတိကင်းပြီးတော့မေမေရော့ရော့နေတိုင်းနေတိုင်းကိုကဘာဖြစ်နေရတော့ပြင်းကြီးတဲ့ပုံကိုဖြစ်နေတယ်အဲ့ဒီပြင်းကြီးတဲ့ပုံကိုဖြစ်နေတဲ့အခိုက်အတန့်မှာဘုဖုံတို့ရဲ့စိတ်ကလေးဟာမကောင်းတဲ့သဘာဝတစ်မျိုးမဟုတ်တစ်မျိုးကတော့ဖြစ်နေတယ်အဲ့ဒီမကောင်းတဲ့သဘာဝဟာစိတ်ကိုချမ်းသာတည်မဲ့တရားလားဆင်းရဲတည်မဲ့တရားလားဆိုရင်ဆင်းရဲတည်တဲ့တရားပဲဒါကြောင့်စိတ်တ ानु ပသနာလုပ်ရင်လောက်ခါစားမှာများသောအားဖြင့်ဒီလူဟာဘာကိုပဲတွေ့ရတာများလဲဆိုရင်စိတ်ဆင်းရဲနေတာပဲတွေ့ရတာများဟိုဟာလေးဆိုရင်ဒါလေးဆိုရင်ဟိုဟာစိတ်တိုင်းမကြဒီဟာစိတ်တိုင်းမကြစိတ်ကနော်အဆင်မပြေမှုအသေးလေးတွေနဲ့ယုံကံနေရတဲ့အပိုင်းကိုဘုံတို့အတွေ့များလိုက်မယ်။သဘောပေါက်လားမသိဘူး။အဲ့ဒါဘာဖြစ်လို့အဲ့လိုအတွေ့များနေရတော့သူမကြိုးစားဘူး။မကြိုးစားတဲ့အခါကျတော့သူ့စိတ်ကိုအမိဖမ်းလိုက်တိုင်းဖမ်းလိုက်တိုင်းစိတ်ကအကုသိုလ်နဲ့ပဲပြောနေတာ။အဲ့ဒီအကုသိုလ်ကလည်းစိတ်ကိုကောင်းကျိုးပေးတဲ့အကောင်မဟုတ်ဘူး။စိတ်ကိုနှိပ်စက်နေတဲ့အကောင်ပဲ။နော်အကုသိုလ်ကြီးကြီးသလောက်ဒီစိတ်ကပို့ပြီးတော့ဆင်းရဲမယ်။ကျွတ်တော့ဘယ်လောက်ကြမှာဆင်းရဲတယ်လို့သိရတော့ဟာမျက်ရည်တွေဘာတွေကျလာပြီ။နော်သူများအကူကြီးတောင်းရတော့မယ်အနေထားမျိုးကြမှာ။အော်တော်တော်ဆင်းရဲပါလားလို့သိတာနော်။ဟုတ်လား။အဲ့ဒီအရှိန်ကြီးဟာတောက်လျှောက်ကြီးဖြစ်သွားတာမဟုတ်ဘူးနော်။တရိပ်ရိပ်နဲ့တက်လာတာ။နော်ဆင်းရဲမှုကဘယ်လိုလဲ။တရိပ်ရိပ်နဲ့တက်လာတာနော်။အဲ့ဒါမြင်ဖို့လိုတယ်။အဲ့ဒါပြင်းတဲ့ပုဂ္ဂိုလ်ဟာလောလောဆယ်သူ့စိတ်ဟာအကုသိုလ်နဲ့ရောတဲ့အတွက်ကြောင့်သူဆင်းသင်းရဲနေရတယ်လို့ဘုရားထောက်ပြ။အဲ့ဒါကိုနားလေစေခြင်းလို့ဘုံဘုံကအသေးစိတ်လေးပြောပြတာဟုတ်လား။ဒါရင်လားဆိုတော့မကဘူးတဲ့။မဟာတင်္ဆာတရထံပရိဟာပေတိအလွန်ကြီးကျယ်တဲ့ကိုကျိုးစည်းဝါးနဲ့လည်းပဲလွဲချော်ရလိမ့်မယ်တဲ့လက်လွတ်ဆုံးရှုံးသွားလိမ့်မယ်။နောက်အခုဘုံဘုံတို့ရဲ့အခြေအနေလေးကနော်အတိညာအခြေခံဓာတ်ခံနော်အတိညာဒူးကိုရဖို့အတွက်အလားအလာအကုန်လုံးပြည့်စုံနေတာ။သာသနာတော်မြတ်နဲ့တွေ့တဲ့အနေအထားတစ်ခုကိုယ့်ရဲ့ပြည့်စုံတဲ့အတိညာအခြေခံနဲ့ပြည့်စုံထားတဲ့အနေအထားတစ်ခုဒီကောင်းမွန်တဲ့အနေအထားတစ်ခုဘာဖြစ်နေတာတော့တွေ့နေတာပေါ့နော်။ကျွတ်တို့သာတကယ်လို့ကြိုးစားယုံကံလိုက်မယ်ဆိုလို့ရှိရင်ဒီဘဝတရားထူးရနိုင်တယ်ဒီဘဝတရားထူးရခဲ့တယ်ဆိုရင်လည်းဝရိယနဲ့ပြည့်စုံလို့ရတာလို့ပြောလိုက်မယ်ဆိုရင်ဒါမှန်ကန်တဲ့အကြောင်းပြချက်နဲ့ပြောရအောင်ပဲတကယ်လို့မရခဲ့ဘူးဆိုရင်သိကြတယ်မင်းပြင်းခဲ့လို့မရတာဒါပဲကျန်တာဘာမှမပြောနဲ့နော်သိကြတယ်ဘာလို့မရတာတော့ပြင်းလို့မရတာဒါကြောင့်ဘုရားဒါကိုပြောတာနော်ပြင်းတဲ့ပုဂ္ဂိုလ်ဟာအခုလောလောဆယ်အကုသိုလ်နဲ့သူ့စိတ်ရောလို့သူဆင်းရဲလိမ့်မယ်ဒါမှမကဘူးကြီးမားတဲ့သူ့ရဲ့အကျိုးစီးပွားဟာပျက်စီးသွားလိမ့်မယ်ဆုံးရှုံးသွားလိမ့်မယ်လို့ပြောတာအဲ့ဒါပါတော့ဝရိယမရှိခြင်းရဲ့အပြစ်ကိုနှစ်ချက်လောက်ဘုန်းဘုန်းတို့ဘာလုပ်တတ်ဖို့လို့တော့ဆင်ញင်တတ်ဖို့လို့ပဲနော်ဝရိယရှိခြင်းရဲ့အကျိုးတဲ့သူ့ကြတော့ပြောင်းပြန်လို့အလွယ်မှတ်လိုက်ပေါ့ဟုတ်လားအာဒဋ္ဌဝရိယောစာခောဘိခွေဒုက္ခဝိရတိပဝိဝိထောပပိယအကုသလေဟိဓမ္မေဟိမဟာတင်္ဆာတရထံပရိပုရေတိလုံးလဝရိယနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာလောလောဆယ်သူ့စိတ်ဟာအကုသိုလ်တရားကကင်းကွာတဲ့အတွက်ကြောင့်ချမ်းချမ်းသာသာရှိနေလိမ့်မယ်တဲ့။ဘုန်းတို့ကြိုးစားအထုံးမှုရှိတဲ့အခါတိုင်းမှာဒီစိတ်ကိုနှိပ်စက်မဲ့အကုသိုလ်တရားကတ်လို့မရအောင်စိတ်နဲ့အကုသိုလ်နဲ့ဘာဖြစ်နေတာလဲ။ကင်းကွာနေတဲ့ဘုရားသုံးနှုတ်ပုံလေးနော်။ပဝိဝိထော။နော်ပပကိဟိအကုသလေဟိတမိ။ယုံညံ့တဲ့အကုသိုလ်တရားတွေနဲ့ဒီစိတ်ဟာကင်းကွာနေတယ်။နှိပ်စက်မဲ့အရာမရှိတော့စိတ်ကလေးကချမ်းသာနေတာပေါ့။နော်ရှုံမြိုက်မဲ့အရာမရှိတော့စိတ်ကလေးကအေးချမ်းနေတယ်ပေါ့ဒီသဘောလေးကိုပြောတာဒါကြောင့်ဝရိယရှိရင်လုံးလုံးစေကိုပဲဘာဖြစ်တော့ချမ်းသာလေးတဲ့အကြောင်းပြချက်ကလည်းအလွန်ကောင်းရနော်ဘယ်လိုပြောတာလဲတော့စိတ်နဲ့အကုသိုလ်နဲ့ကင်းကွာနေလို့ဟုတ်လားဒါရင်လားတဲ့မကဘူးမဟာတင်္ဆာတရထံပရိပုရေတိအလွန်ကြီးကျယ်တဲ့ကိုကျိုးစီးပွားနဲ့လည်းပြည့်စုံရလိမ့်မယ်တဲ့စိတ်ချလက်ချနေနိုင်တဲ့အနေထားတရက်ကိုရောက်သွားမှာပေါ့နော်ကြီးကျယ်တဲ့ကိုကျိုးစီးပွားဆိုတာဘာကိုပြောတယ်လို့ထင်လဲမဉ္ဇဉ်ဖုန်ညာကိုပြောတာဟုတ်လားကြီးကျယ်တဲ့ကိုကျိုးစည်းဘွားဆိုတာဘာကိုပြောတာတော့မဉ္ဇဉ်ဖုန်ညာကိုပြောတာကျန်တဲ့အကျိုးစည်းဘွားတွေကကို့ညာကလှည့်စားထားလို့ကြီးကျယ်တယ်လို့ကိုယ့်ဟာကိုယ်သာရှောက်ထင်နေတာဘယ်ကျိုးစည်းဘွားမှတကယ်ကြီးကျယ်တာမရှိဘူးပြီးတော့ပြက်သွားတာနဲ့ပဲအဆုံးသတ်သွားတာပြက်ပြီဆိုတော့ကိုမက်ထိုင်ရင်မက်တလောက်မဖြစ်ရအောင်မလို့ငိုရအောင်မယ်ဟုတ်လားနော်ကျန်တဲ့အကျိုးစည်းဘွားတွေရဲ့အနှစ်သာရမဲ့ပုံကိုဘုံဘုံတို့မြင်တဲ့ဖို့မလိုဘူးလားလို့ရနော်ဒါကဘာပြောတာတော့ဝရိယရှိခြင်းရဲ့အကျိုးကျေးဇူးဟုတ်ပြီနော်ဒါကြောင့်ဝရိယထက်သန်ခြင်းနဲ့ဆိုရင်ဘုံဘုံတို့ကိုယ်စိတ်ကိုဘာလို့ဆင်ခြင်းပေးရမှာတော့ဝရိယမရှိခြင်းရဲ့အပြည့်ရဲ့ဝရိယရှိခြင်းရဲ့အကျိုးကျေးဇူးရဲ့ဒီနှစ်ခုကိုဆင်ခြင်းပေးရမယ်ဟုတ်လားအ
Ada orang yang pada dia, dia segala itu orang biji pun doa bilu tema, no? Biar ni pemandu sahaja lagi dah lo. No biji je aku belu miam, eh, cuaca atau cincu aku begini ya lo miam, eh. Tapi yang lama orang yang biji orang atau apa, ada apa biar suju lo ya, semua eh sura kata orang yang ni sahaja lagi dah, no? Kau desam biar do deh dewa orang yang ramai sahaja do. Arada orang yang hota itu bukan nu tadani, dia ni sahaja lagi dah. Hula sahaja biro pemandu bahaya lo. Na wariya sura dia ha, bori bekerja usu ye, kena usu rema, dekego tudu caja, caw usu rema, bari. Na usu miazong rema, bari dia ha tuwe, tu miazong me, tu naw tu dia lagi dah kapienya. Eh, yang dah kuha gu, na saya gu li suai biro, hula lo, yang seji lah. Na wariya belok jahje le, berap sih sih. Tu bahama biri sura dewa itu tuah pion ni lah, hula. Ada lihat ni pemusnah pion, no? Biar besar dua pion tu. Wenu berdasar, no? Lumpulang cawtui deh, telan mah, kongdeh dia. Macam ni tu yang lekam, bagu yang tu, siu yang ini. Elu weh pemusnah deh dia. Bahwa sura cawtui deh, kandaya kehilan. Lumpulang siapa kongdeh dia kata dia doli dia. Pemusnah pion ni cawtui yang ni mian ni, dia ni pion ni lah, hula. Bagi jiwu pemandu luar ni dalam muda ya jiwu sini luar ha luar de, nak kandaya kiri jangan ha, dekai gubeh jantan dalam bawa kiri jangan le, dekai gubeh jantan mana, hula, ini bawa kiri jangan le mah, siya ni muzur de, cuya le le gubeh jangan le cuyen lo, balu apa lo, mabian meji pemandu cuda atau bolu lagi, no, mabian ini de lu de ha, dua suara kah mah jiwu ya, adu be pemandu cuda atau de pokur de le be siya. Nyi mugu yam eh dah dah wenu berdah zat, hula, ini zat opi dah bezat dah hula. Yang saudara zat, mesyuar eh mana, di luar nale tu je nana, mesyuar, beroma mesyuar, di yang di dalam esy, nabo alai mesyuar eh takli, bahdoa mesyuar surat dah boleh, hula, mesyuar eh si si eh buku ha, mesyuar eh si ne, ni mana ya lu jengu, cangju biro, kudo kamu riku, tubuah cuzane, tu demi boleh pergi ada ya gu. Wahmian, ini bagus. Seni dayang payau tu amado. Tanya orang tu ya, kongkang ya, ni mana surat dia aku, ni mau jual lagi. Dah ada rezeki tu mah, boleh kata. Hamba, ni kau main mah jual lagi tu. Wuriya terdah bu dua, biji je, biji, wuriya si je, jo, ada apa lagi tu? Seni ya, biji je, biji apa lagi tu? Aku lewe lolo je, seni aku tu ni jolu seni ya. Jijer aku josi wale. Songsong awal ini, dah biji ni, biji ni cukup, na. Orang asing ni, cuci cuci apa lo? Aku lolo je, si ni agu tu ni, keng kuarai tu jam, siha, tadah, chandah, hula. Biji je le, kujo siwa ni le, biji awal ini, si cha le cha, ni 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 thadi aku, si awal ini, dah ubiola, na. Tadi jam orang asing, ni mewu tu ni, cuci atau ni ni le, tu dah awam ni, si cha baju lo, pemandu sana cuci lo, di kene pelu jah le, dana dila, tuari biasa. Kudu kamu susu ye, suan tadi jang piar biro tu di mana punya mana ibang tu, lima tahun cium nyamau cuci ya si gong tuhu, pada na angsu cuci gong ya tadi.